အားလုံးမင်္ဂလာပါခင်ဗျာခုခုဟိုပင်ဒီယာပင်ဒီယာပေါ့ပင်ဒီယာမှာရှိရဲ့အလွမ်းတောင်မှာကျွန်တော်တို့ရှင်းလေးတို့ရိုက်နေဖြစ်ပါတယ်ရှင်းဖိုင်ရှင်းလေးဘယ်လောက်လာပြမှာဆန်ကျွန်တော်ဂျုံကြီးလေးဥမာလေးကိုတော့ဗျာသူမေးရိုက်ပါလို့ဥမောင်မိုင်းမာတဲ့ဆိုက်ဆိုက်တန်ငိုတဲ့နေဖြည်းဖြည်းစားကြဟဲ့မီးတော့ပါလေးဟာဘာမောင်ဆိုက်ဆိုက်လေးဟောဤဒီလိုနဲ့ဒီလိုခက်ခက်ခဲခဲရှိုးမြောင်းကြားလေးကိုဆင်းချင်းလေးကျူးလာတော့ပါလေထွက်နေအားပြပါအောက်မှာအောက်ကိုဆင်းဒါပေမဲ့ရှုနေလည်းတက်ကောင်းတာပဲတောက်တက်ဖွဲ့bro bro လုံးဒီနေရာနေပြီးတော့တောင်တိတ်တွေရောတောင်တိတ်တွေခပြီးတက်လာတဲ့ဆိုင်ပြတာပြီးမောင်းပါလေမောင်းပါလေမောင်းကြီးတို့တော့မောင်းပါလေဒီတောင်မောင်းကြော်ရင်တော့လာမှာပါကြီးပါပါအိုးတောင်မရောက်ပါဘူးဖိုတိုဂရဖာကလောကိုရဲ့ကလောဖြစ်ပါတယ်ဘာကမ်းမကမ်းမမလို့တလေးကြည့်လိုက်အေးကဲအေးဘယ်ဒီကိုအဲ့ဒါပဲကွာအဲ့ဒါလုံးဝမှားပဲဘရိုနော်โอเคကင်မရာဘရို5 4 3 2 1 action ပလိပြလေးလာနေလေးပြလေး1 2 3 go ကော်ပီလုပ်ဒီကော်ပီလုပ်မှလေးပဲကြည့်ကြည့်လား